ပါဠိအစိကတော့ဩမာဒန္တိဩမာဒဆိုတာယူတခြင်းဩမာဒန္တိဆိုတာယူတစေသူခရေစီသူယူရမဟုတ်ဘူးသူများကိုယူအောင်လုပ်တာအဲ့တော့မအောမာတို့ဘာလို့မမဲ့ကြပါနဲ့နော်ပါဠိအစိကတော့ဩမာဒန္တိဩမာဒဆိုတာယူတခြင်းဩမာဒန္တိဆိုတာယူတစေသူဘယ်သူကိုယူတစေတာတော့သူမြင်တဲ့လူတွေယူအောင်လုပ်တာနော်သူကိုယ်တိုင်ကယူရမဟုတ်ဘူးသူများကိုယူစေတယ်သူကလည်းပဲဆူတောင်းတစ်ခုဆူမတောင်းနေတာသူဆူတောင်းခဲ့ပူတယ် ဆူတောင်းလို့ဆိုတော့ဘဝတစ်ခုမှာသူကဆင်းရဲတဲ့မိသားစုမှာမင်္ဂလေးဖြစ်တယ်ဆင်းရဲတော့သူများလို့လှလပပါအဝတ်တွေမောနံအယောင်လှပတဲ့အဝတ်တွေကိုမောနံနေ့စဉ်ကျင်းပတဲ့ပွဲသဘေမှာဟိုကောင်းဆန်းလာတဲ့သူကတကယ်ချင်းအပေါင်းစုတွေနဲ့ အဲ့ဒီပွဲကိုပါဝင်ဆင်နွှဲခြင်းတယ်ဒါပေမဲ့သူဝတ်တဲ့အဝတ်ကအဝတ်ဆုံးအဝဟောင်းအဝနွမ်းဆိုတော့သူကဝတ်ချက်နေမိဘကိုပူဇာတဲ့အခါမှာမိဘကဝယ်မပေးနိုင်ဘူးသူကပဲကြံကြံပေးတယ်သူကိုဝယ်မပေးနိုင်ဘူးဆိုလို့ရှိရင်တဲ့သူများအိမ်ကို၃နှစ် အဝတ်စားအတွက်ထမင်းစားကြုံခံပေါ့ခုလို့ဆိုနော်ဟောက်စမိတ်သွားလောက်တာပေါ့အိမ်စိလုပ်ငန်းပေါ့အိမ်အကူလို့ခေါ်တယ်ခုခေတ်အိမ်ကူလုပ်ငန်းသွားလောက်ရတယ်သူကဝတ္တရားကြည့်ပြုံးလိမ့်လိမ့်မမနဲ့လုပ်တော့အိတ်ရှင်နေကသဘောကျတော့သူ့ကို၃နှစ်မပြည့်ခင်ပဲ သူလိုချင်တဲ့အဝတ်အထည်တွေပေးလိုက်တယ်ဒါနဲ့ပွဲလမ်းတစ်ပင်နှီးပြီးဆိုတော့သူတကယ်ချင်းပေါင်းသင်းနေတဲ့အဲ့ဒီအဝတ်ကြီးကိုဝတ်ပြီးတော့ပွဲကိုဆင်နွှဲမယ်ဆိုရေဆင်းချိုရေချိုရေမိုးချိုးတယ်ဝတ်မယ်ဆိုပြီးရေမိုးချိုးအဲ့ဒီအချိန်မှာအဝတ်ကလေးဝတ်မယ်လို့ရေမိုးချိုးတဲ့အချိန်မှာ ဘာတွေ့တော့ဆိုကသဝမြတ်စွာဘုရားရဲ့တပည့်ရဟန်းတစ်ပါးဟာလမ်းမှာတခိုးတွေကနေပြီးသင်္ကန်းကိုချွတ်ပြီးတော့လူယူလိုက်တော့တုံလုံးကြီးဖြစ်လာလူမင်းပြေမတော်လို့တစ်ပင်ကတစ်ကိုင်းနေချိုးချိုးပြီးတော့တစ်ကိုင်းနေနဲ့ဖုံးပြီးတော့ရောက်လာတယ်သူတို့ရှိတစ်ခက်တွေ ဝတ်ပြီးတော့လာတယ်တစ်ခက်တည်းနဲ့ဖုံးပြီးတော့လုပ်လာအဲ့ဒါကိုမြင်တဲ့အခါကျတော့သူဟာယင်တဲ့ကသရတရားတွေဖြစ်လာတယ်။အော်ဒီပုဂ္ဂိုလ်ဒီယဟန်ဟာတခိုးတည်းများတွေကလမ်းမှာလူလိုက်လို့သင်္ကန်းမရှိတော့လို့လူမြင်မကောင်းလို့တစ်ခက်တည်းဖုံးပြီးတော့ဝတ်လာတာ ကဲငါဝတ်မဲ့အဝတ်ကိုသူလှူလိုက်ပါတော့မယ်ဝတ်ဆုံးတစ်စုံတစ်ချမ်းကိုသူလှူလိုက်တယ်လှူလိုက်တဲ့အခါအဲဒီကိုတော့ကတောချုံလေးအကွယ်မှာသူလှူလိုက်တဲ့အဝတ်ကလေးကိုဝတ်ပြီးတော့ထွက်လာလိုက်တဲ့အခါကျအရင်တုန်းကတစ်ခက်တည်းဖုံးထားတော့ကကြီးညိုပွေရာမကောင်းဘူး အယောင်တောက်ပါတဲ့သူ့ရဲ့အဝတ်ကလေးကိုဝတ်ပြီးထွက်လာတော့ကိုတော်လေးကကြီးညိုစရာကောင်းသွားတယ်အဲ့ဒါနဲ့သရတရားဖြစ်ပြီးသူ့နဲ့တည်းကြံတဲ့အဝတ်ကိုပါဆက်ပြီးတော့လှူလိုက်တယ်စွန့်စားမှုတစ်ခုပေါ့နော်သူစိတ်ထဲမှာကြီးနူးလိုက်တယ်သူမိုးတော့ပါဘူး၃နှစ်ကြုံခံလို့ရတဲ့ဒီအဝတ်ကိုသူမိုးတော့ပါဘူးဆိုပြီးလှူလိုက်တာသူကလှူပြီးတဲ့အခါမှာ နိဗ္ဗာန်ဆုတောင်းဖို့မဟုတ်ဘူးသူတောင်းတာကသူများဒုက္ခပေးဖို့ပါလားဗျာသူဆုတောင်းဖို့ကအရှင်ဘုရားတဲ့
တပည့်တော်ဒီသင်္ကန်းလှူရတဲ့အကျိုးကြောင့်တဲ့ဖြစ်လျက်ဘဝမှာအချောဆုံးအလှဆုံးဖြစ်ပြရစေဒါတခုချောမောလှပကျင်နာတော့လူတိုင်းနေမှာပေါ့မျိုးသမီးတွေချောမောလှပရလှပပါရစေဒီလောက်တင်ဆိုတော်ပြီမဟုတ်ဘူးသူကဆက်ပြီးဆိုတောင်းတယ်မန္ဒိတဝါကောစီပုရိသောတကပါဝေနတန်ထတုံမာအသက်ခေအချောလာဖြစ်တဲ့သူ့ကိုမြင်တဲ့ယောက်ျားတိုင်းဟာမယက်မတီနိုင်အောင်ဖြစ်ပါစေသူ့ကိုတတ်မဲ့ပါစေသူဆိုတော့အဲ့ဒီဆူတောင်းရတော့သူကအကောင်းထင်ပြီးတော့လုံးလိုက်တာနော်အကောင်းထင်ပြီးအဲ့ဒါကိုထဲဆူတောင်းလိုက်တယ်ယောက်ျားတွေဟာကိုယ်တော်ဘဝတိုင်းသူမြင်လိုက်လို့ရှင်ယူသွတ်သွားပါစေဆိုတဲ့ဆုကိုသူတောင်းလိုက်တယ်သူတဲ့ချောတဲ့လှတဲ့လူလဲလောကမှာမပေါ်ပါစေနဲ့တစ်ဖက်ကလည်းပဲမစ္စရိယလည်းပါလိုက်သေးတယ်သူလူချောတဲ့ပုဂ္ဂိုလ်လည်းတခြားမရှိပါစေနဲ့ဒုက္ခမှာသူအချောဆုံးဖြစ်ပါရစေသူမြင်သမျှယောက်ျားတွေဟာလည်းအားလုံးယူသွတ်သွားပါစေယူရချစ်ချင်တာသူကအဲ့လိုဆူတောင်းလိုက်တာအဲ့ဒါကြောင့်မို့သူ့ကိုအိုမာတန်တီလို့ခေါ်တာမြင်တဲ့ယောက်ျားတွေကိုယူသွတ်သွားစေတတ်တယ်မြို့သမီးဆိုပြီးအိုမာတန်တီလို့နာမည်သိတယ်ငါငါစစ်စက်ထဲမှာသူဟာသူမိဘကတိဝိဘယင်ကြီးဆက်ဖို့စီမံတော်လည်းပဲဘယင်ဆိုတာကဟန်ကြီးပန်ကြီးလှုပ်တတ်တယ်သူဟန်ကြီးပန်ကြီးလှုပ်တော့အထောက်လန်းနေလွတ်လိုက်တယ်အထောက်လန်းလွတ်တဲ့ပုံနဲ့တော်လေးကဒီကလေးမလေးကိုချိတဲ့အခါယူသွတ်သွားကြတယ်သူမြင်တာနဲ့သူဆူတော်တိုင်းယူသွတ်သွားကြတဲ့အခါကျတော့ဘယင်ကြီးစီကိုရပုတ်တင်တဲ့အခါမှာနော်အစင်ခါသာတက်တဲ့အခါမှာမမှန်တာတွေနဲ့တက်လိုက်တယ်ရပုတ်တင်တာသူတို့ယူသွတ်သွားတဲ့အခါကျတော့ဘယင်စီကလွတ်တဲ့လူတွေဟာအယူတွေကြီးပဲဆိုအိမ်ကနေမောင်းထုတ်ခံမကျေနပ်တဲ့အခါဘယင်ကြီးကိုစုံမပါအယူမပါဆိုပြီးတော့မဟုတ်တန်တရားတွေထည့်ပြီးတော့တင်တော့ဘီရင်ကြီးကသူ့ကိုမကောက်တော့အဲ့ဒါနဲ့အဘိပါရကဆိုရဲစစ်သူကြီးကတော့ဖြစ်သွားဘီရင်ကြီးတိုင်ခန်းလှဲ့လဲတဲ့အခါကျတော့ငွေဗလာကြီးနဲ့ပန်းနေထည့်ပြီးလက်စားချေတဲ့သဘောစစ်သူကြီးကမှားတယ်ဘီရင်ကြီးလာလို့ရှင်မင်းထွက်မပြနဲ့နော်အိမ်မောကအတဏ္ဏမှားထားခဲ့တာဘီရင်ကြီးဒီလန်ကသွားလိုက်မယ်မင်းထွက်မပြပါနဲ့လို့တေချာမှားထားတာအစင်းသိမွေဗလာကြီးတဲ့ပန်းနေထဲ့ပြီးသီဝိမင်းကြီးအဲ့နာအရောက်မှာထွက်ပြီးတော့ပန်းကျဲလိုက်တာသူ့ရုပ်မြင်တဲ့အခါကျတော့သီဝိမင်းကြီးကမရမတည်နိုင်ဖြစ်သွားတယ်သူများကိုဒုက္ခပေးဖို့သူဆူတောင်းတာဖြစ်သွားနော်အဲ့ဒီဇလန်းမှာအိုမာရဒီရဲ့ဆူတောင်းမှမှုကြောင့်တိဝိမင်းကြီးဟာတိတ်ခါကြသွားတိတ်ခါကြရတယ်အဲ့တော့အဲ့ဒီဆူတောင်းမျိုးလည်းပဲမဆူမတောင်းသင့်ဘူးပေါ့နော်ဆူတောင်းရင်တော့လည်းဖြစ်လာတတ်တယ်